အမျိုးသမီးတွေရဲ့အခန်းကဏ္ဍအမျိုးသမီးတွေရဲ့ဘဝအကြောင်းကိုမိတ်ဆက်ပြီးတော့မြန်မာပြည်မှာရှိတဲ့အမျိုးသမီးတွေအားလည်းဒီလိုမျိုးပါဝင်ဆင်နွှဲနေပါတယ်ဒီလူမှုအတိုင်းအဝိုင်းမှာအကျိုးပြုနိုင်အောင်တနည်းနည်းနဲ့ပါဝင်နေကြတယ်မြန်မာပြည်ကအမျိုးသမီးတွေတောင်းဆိုတဲ့ပုံစံပြီးရင်ပါဝင်ဆင်နွှဲနေတဲ့ပုံစံလေးတွေကနေရာဒေသပြီးရင် ကိုယ်နိုင်ငံရဲ့ဓလေ့ပုံမှာမူတည်ပြီးတော့မတူဘူးပေါ့နော်အဲ့ဒါလေးတွေကိုလည်းဟိုဒီအမှုပညာအနေနဲ့တစင်ပြောပြခြင်းနဲ့အမျိုးသမီးတွေရဲ့ဘဝအမျိုးသမီးတွေရဲ့နေစဉ်ဂျုံသွေးနေရတဲ့အခက်အခဲတွေမိမိများမှုတွေကိုစိတ်ဝင်စားလာပြီးတော့အဲ့ဒီအကြောင်းရေးဆွဲတယ်အမျိုးသမီးပုံတူဒါမှမဟုတ်အမျိုးသမီးတွေရဲ့ခန္ဓာကိုယ် portrait ပုံစံမျိုးပေါ့နော်အဲ့ဒါတွေကိုခုနလိုပြန်ပြီးတော့စမ်းတက်တဲ့အနေနဲ့ပြန်ပြီးတော့ရေးဆွဲဖြစ်တဲ့ဒီအမျိုးသမီးအခွင့်အရေးပေါ့ဖီမနစ်နဲ့ပတ်သက်ပြီးတော့ဟို research လုပ်တဲ့သူတည်တနာလုပ်တဲ့စာတန်းလေးတစ်ခုထုတ်ဖို့ရှိတယ်စာအုပ်နေတဲ့ထုတ်မှာပေါ့အဲ့ဒီထဲမှာဒီစာတန်းတစ်ခုအတွက်တရုပ်ဖော်ပုံတစ်ပုံဆွဲစေချင်တယ်ဘလို့ပုံစံမျိုးနဲ့ဆွဲမလဲဆိုပြီးတော့စဉ်းစား
didn't it? What? မြန်မာပြည်မှာနေတော့ကတော့ဒီပကြီးကဟိုအမျိုးသားပကြီးဆရာတွေဥဆောင်နေပေါ့နော်အတင်းမှာပြုတ်ခံရခြင်းကြတော့ကွာတယ်ပေါ့ဥသားပကြီးဆရာတွေဆိုရင်ပို့ပြီးတော့နေရာပေးတယ်ပို့ပြီးတော့ပကြီးကဆိုတော်တယ်လို့ခံစားရရတယ်ပေါ့ကျမနေနေကလူငယ်လည်းဖြစ်တယ်မြို့သမီးပကြီးဆရာလည်းဖြစ်တယ်ဆိုတော့နေရာတစ်ခုရဖို့အများကြီးဟိုပိတ်ဆက်ပြီးတော့အချိန်တွေရောအင်အားတွေရောပိတ်ဆက်ပြီးတော့ရုန်းကန်ရတာမျိုးရှိ
ဒီနေ့ကျွန်တော်တို့ကလည်းဒီလက်ဖြစ်စီတို့အတွက်အခွင့်အရေးတွေပြနိုင်တဲ့နေရာတွေပြခန်းတွေစိတ်ဝင်စားတဲ့လူတွေရှိတယ်ပြီးရင်နာမည်ကြီးသွားတဲ့လူတွေအတွက်လည်းနေရာချိတယ်ပေါ့နော် ယောက်ခဲတော့ကပထမ 6 လတနှစ်ဆိုရင်အရန်ကိုခက်ခဲပြီးတော့ရုံးကန်ရတဲ့ဟာတွေရှိတယ်ဟိုဒီပကြီးမှာလက်ရှော့ပြီးတော့တခြားအလုပ်တစ်ခုခုနဲ့တွဲပြီးတော့လှုပ်တော်မလားဆိုပြီးတော့စိတ်ကူးခဲ့ရတဲ့အခါမျိုးလဲခဏခဏကြုံခဲ့တယ်ပထမဆုံးရောက်ခဲ့တဲ့တနှစ်မှာအရန်ခက်ခဲခဲ့ပေမဲ့လို့လဲဒီတနှစ်ကျော်လာတဲ့အခါမှာနေရာလေးတစ်ခုစပြီးရလာတယ်ကိုလှုပ်တဲ့အလုပ်တွေကိုလည်းဒီမှာအတိအမှတ်ပြုလာတယ်သတိပ
now town jinne atwa di pwe le di phai pi lo saka pyo ya ra myo workshop le di lou ya ra myo pyan pi lo win mya khwin ya khe de bo akhu ka lo lan chang le bo sa pi lo che cha mi bi lo lo pyo lo ya de da ba mai di ya ga ko de ke chet de alou pyin ko a di ya o lou ni ya de pyo de sait she pi lo zwe shi pi lo di ma le asa ga ne pyan pi lo chou sa de paungsan myo ne now tha 9 ne 10 ne ka lo sat pi lo chou sa ya au ma ba Thank you.